ကျင်လေ့ကျင်တဲ့နိုင်ရလောက်တော့ဟိုတနင်္ဂနွေလောက်အထီးတော့ညင်အောင်လေ့ကျင်ပါအောင်မြင်ရပြီဆိုရင်အရှိတူကြီးနိုင်တယ်အရှိဆိုတာကအသက်ရှင်နေတာအတူဆိုတာကအသက်ရှင်ညင်တယ်လို့လည်းနေတဲ့အတိုင်းပြီညင်လည်းညင်တဲ့အတိုင်းပြီနေအောင်ညင်အောင်ရှိအောင်တူအောင်တတ်တယ်မကြိုးစားပါနဲ့အရှိအတူလိုလည်းမမှတ်နဲ့အနည်းညာလို့လည်းမမှတ်နဲ့မမှတ်တဲ့မနည်းနိုင်ရင်ဘယ်လိုတော့မှတ်မလဲဝင်လေထွက်လေဒီလောက်ပဲမှတ်ပါအဲဒီလိုလေလေအပေါ်မှာစိတ်ကလေးညီအောင်ကတ်ထားရှင်းလဲရှင်းတဲ့အတိုင်းပြီးဒိုးလဲဒိုးတဲ့အတိုင်းပြီးအဲဒီလိုရှုတဲ့အပိုင်းမှာဒီအာနန္ဒရဲ့စည်းကမ်းတစ်ခုကတော့ရှင်းတော်ဝဲရခန္ဓာကိုယ်ကိုနည်းနည်းလေးမှမလှုပ်အောင်တော့ထိရတယ်အရိယာဘုမပြင်းကောင်းမှုတော့မဆလိုပါဘူးဒါပေမဲ့မခံနိုင်ရင်တော့ပြင်းပါရှင်းရင်းပြီးတော့ဒုက္ခဝေဒနာကိုအောင်းဤသိခံရမယ်လို့တော့မဆလိုဘူးငြိမ်းသက်မှုတမာတိကိုမရဘူးဆိုလို့ရှိရင်တော့အရိယာကိုပြင်ဆင်နေ။ဒါပေမဲ့လို့မိမိကနိုင်ရွက်ဒိဋ္ဌံပြီးတော့ညီအောင်ရှုမယ်လို့ဒိဋ္ဌံပြီးထိုင်လို့ရင်နိုင်ရွက်တော့မလုံမရှားပဲထိုင်နေရင်ပိုကောင်းတယ်။တဏှာကြီးဒိဋ္ဌံကြီးတဏှာကြီးထိုင်နေရင်တော့ပိုကောင်းတယ်နော်။အဲဒီတော့ဒီအရှိအတော်ပေါ်မှာစိတ်လေးညီအောင်ကတ်ထားလိုက်တဲ့အချိန်ခါမှာဒီပိုင်းမှာထိုင်နေထိုင်နေအရှိအတော်ဝင်လို့ထွက်လေအရှိအတော်အာယုံမှာဘာဝနာရှိကတဏှာကြီးလို့အနည်းဆုံးကတ်အောင်တော့လေ့ကျင့်ရတယ်။ခြိုင်နှိုင်းထိုင်နှိုင်းကတ်ပြီးဆိုတော့လေးနာ6ခန်းအတွင်းမှာတချို့ပါရမီညီညောင်းရင်လည်းတစ်ခိုင်းနှစ်ခိုင်းအတွင်းပေါ့။အဲဒီအပိုင်းနောက်မှာနမိတ်စာပေါ်တတ်ပါတယ်။ဆယ်ကြိမ်ခန်းချင်းလောက်၊နေရာ3ရက်လောက်ဒီအရှိတုံမှာရှုနေလို့မှဒီနမိတ်ကမပေါ်ရင်တော့အစာဆုံးကုကြည့်နော်။ဝင်ရွတ်နေပြီးရှင်ရင်လည်းထိုနေရဲ့အစာဆုံးတောက်လျှောက်ပြီးပေါ့။အထင်းလည်းလိုက်မကြည့်ရဘူး။အပြင်လည်းလိုက်မကြည့်ရဘူး။ကြည့်တဲ့နေရာလေးမှာစထိတာနေဆုံးသွားတဲ့အထိစထွက်တာနေဆုံးတဲ့အထိကြည့်တဲ့နေရာလေးကနေစောင့်ပြီးတော့ဒီအစာဆုံးတောက်လျှောက်ပြီးအောင်ရှုအပ်ပါတယ်အဲဒီလိုအစာဆုံးတောက်လျှောက်ပြီးအောင်ရှုတော့သဗ္ဗကာယပိကံဝေဒီလို့ခေါ်ပါတယ်အစာဆုံးအကုန်လုံးထင်းထင်းရှားရှားပြီးအောင်ရှုတာပဲအဲဒီပိုင်းမှာလည်းဒါကအစဒါကအလယ်ဒါကအဆုံးဒီလိုမမှတ်နဲ့မှတ်ရင်တော့ယောဂီပုဂ္ဂိုလ်ကဉာဏ်ကမလိုက်နိုင်တော့ပေါ်လာတတ်တယ်မမှတ်ဘဲမနေနိုင်ရင်ဘယ်လိုသာမှတ်မလဲဝင်လေထွက်လေဒီလောက်ပဲမှတ်ပါဝင်တဲ့လေထွက်တဲ့လေလို့မှတ်ရှင်လည်းမှတ်ရတယ်အဲ့တော့ဒီလေအယုံပေါ်မှာစိတ်ကကတ်နေဖို့လိုတယ်မမဖက်မနေတတ်ဘူးဆိုရင်တော့အမှတ်ခိုင်းတာပါမမဖက်နေတတ်ရင်တော့မမှတ်နဲ့လေပေါ်မှာစိတ်ကတောက်လျှောက်ပြီးနေဖို့လိုရင်းပဲအဲ့ဒီလေလေးမှာတောက်လျှောက်ပြီးနေတော့လေလေးမှာဘာဝနာစိတ်ကမြတ်စွာကတ်ပြီးတည်လာပြီဆိုရင်တော့အရှိတဘိုင်းမှာပဲဖြစ်ဖြစ်အခုအစာဆုံးဘိုင်းမှာပဲဖြစ်ဖြစ်ဉာဏ်တော်အဖြစ်အလင်းအောင်နေစပေါ်တတ်ပါတယ်အဲ့ဒီအလင်းအောင်နေကတော့တော့ပြီးမကြည့်ရအောင်အလေးအောင်တဲ့နမိတ်ကြီးတခြားစီဖြစ်ပါတယ်နမိတ်ဆိုတာကတော့အဲ့ဒီအနာဘနာလေးချောင်းလို့ပဲရတော့ဖြင့်လေးချောင်းလို့ပြောတာကအချောင်းစပေါ်တတ်လို့တော့ပြောတာယောဂီပုဂ္ဂိုလ်တို့ရဲ့နမိတ်မပေါ်ပင်မှာဖြစ်ပေါ်နေတဲ့အမှတ်တင်ညာကိုဘာဝနာတင်ညာလို့ခေါ်တယ်သူဘာဝနာတင်ညာကိုပြတ်ဖို့ကိုအခြေခံပြီးတော့နမိတ်ကပုံသဏ္ဍာန်မျိုးမျိုးကြောင်းလဲတတ်ပါတယ်ဒါကြောင့်ဒီပိုင်းမှာယောဂီကိုစိတ်ငကစားဖို့တော့တတိပေးထားရတယ်လေးပုံမှန်စိတ်ညောင်ကပ်ပါလို့တော့ဒီလောက်ပဲတတိပေးရတယ်အဲ့လိုတတိပြလိုက်တဲ့အချိန်မှာလေးအောင်ကြီးတွေကသိအားကောင်းရင်မျိုးလုံးကဒီလေးအောင်ကြီးရဲ့တန်ကိုမခံနိုင်တဲ့အတွက်မျိုးရည်ကြက်တော့ပါတယ်။အာယုတိခံပြီးတော့မျိုးလုံးဘက်ကိုအာယုံမရောက်စေပဲလေးပေါ်မှာတော့စိတ်ကလေးကညင်အောင်ကတ်နေပါ။အဲ့ဒီလိုလေးပေါ်မှာစိတ်ကလေးညင်အောင်ကတ်ထားလိုက်ပြီးဆိုလို့ရှိရင်တစ်ချိန်ချင်းဒီလေးအောင်ကြီးရဲ့စွမ်းအားအကူအညီနဲ့ဒီလူကောင်းလေးဆက်ဖြစ်တတ်ပါတယ်။အများအဖြစ်နဲ့မျိုးကိုအောင်ဆက်ဖြစ်တတ်တယ်။အဲဒီကနေတမာတိကမြင်တဲ့ငြိမ်းလာပြီဆိုလို့ရှိရင်ဝါခွန်ဆိုင်လိုခြူနေတဲ့အဖြူကိုတွေ့တော့ပါလေ။အဲဒီဝါခွန်ဆိုင်လိုခြူနေတဲ့အဖြူကလည်းတချို့လဲအချောင်းတချို့လဲအဝိုင်းစက်တွေဖြင့်ပုံသဏ္ဍာန်တော့အမျိုးမျိုးရှိတတ်ပါလေ။အဲဒီလိုခြူနေတဲ့အဖြူချောင်းကိုတွေ့ပြီဆိုရင်တခါတည်းရန်ယောဂီပုဂ္ဂိုလ်ကအဲဒီအဖြူချောင်းပေါ်မှတခါတည်းဘာဝနာစိတ်ကလေးကညီမဆောကတ်ပြီးတင်းနေအောင်ကျူးစမ်းကျူးစမ်းလို့ရတယ်။ဒါပေမဲ့စပေါ်စမှတော့မခိုင်ဘူး။အများစုကတော့မခိုင်တဲ့အတွက်ပေါ်လိုက်ကြောက်လိုက်ရှိတတ်ပါတယ်။အဲဒီအခါမှာဒီနမိတ်ချောင်းအပေါ်မှာဘာဝနာစိတ်ကိုမကပ်ဖဲမူလရှင်ရွက်ဖြစ်တဲ့ဝင်တဲ့လေထွက်တဲ့လေအာယုံမှသာဘာဝနာစိတ်ကိုညှောဆောကပ်ပြီးတည်နေအောင်ကြိုးစားရတယ်။အဲဒီလိုကြိုးစားရင်းမတ်တပ်ကနေပြီးတော့တခါတည်းရန်ဒီနမိတ်ပေါ်လာလို့နမိတ်ပေါ်မှာဘာဝနာစိတ်ကကပ်နေပြီဆိုရင်လည်းမခွာချနိုင်ဘူး။ကံမြတ်တာကပ်ထလိုက်တော့အဲဒီဘာဝနာစိတ်ကဒီနမိတ်အာယုံမှကပ်နေတဲ့အချိန်ကမှပကတိဝင်ရွက်ဖြစ်လေကိုပြန်မကြည့်နဲ့။ပဒတိဝင်နေခွက်လေးကိုကြည့်လိုက်နမိတ်ကိုကြည့်လိုက်ခောက်တော့ခောက်ပြန်ပြုတ်လို့နေခဲ့ရင်ဒီသမာဓိတွေညင်ဝတ်မှုမရှိတဲ့အတွက်စိတ်တွေညင်ဝတ်အာရုံတစ်ခုအပေါ်မှာကြောက်ရွံ့နေတာမဟုတ်တဲ့အတွက်ကြောင့်သမာဓိပြတ်သွားတတ်တယ်
အဲဒီဒီနမိတ်ကြောင့်ကမခိုင်းနေဘူးဆိုရင်တော့ပကတိဝင်လေထွက်လေကိုသာရှုနေပါရှုနေရကနေနမိတ်ကခိုင်းနေနိုင်ရလောက်တနေလောက်ထိမကြောက်တော့ဘူးဆိုရင်တော့အဲဒီနမိတ်မှာပြောင်းကပ်ထိုနမိတ်ကြီးဝေးနေခဲ့ရင်တော့အကပ်မခံဘူးနာတိပြန်နဲ့အနိကဆုံးနေရာမှာပုံမှန်ညာတော့အဆုံးတော့အကပ်ခံတယ်ခေါ်တဲ့ကမှလည်းနမိတ်ဆောင်ကသိရှင်းနေနဲ့ရှိတဲ့တိုင်းတော့ဆော်လိုက်မကပ်နဲ့နာတိပြန်နဲ့အနိကဆုံးနေရာမှာသာစိတ်ကြီးကပ်တာထားလိုက်အဲ့ဒီလိုကတ်ထားလိုက်လို့ဘာဝနာစုကဒီနမိတ်အာယုံနဲ့အာနဘာနာနမိတ်အာယုံမှာတဏှာကြီးနှစ်နာရီစသည်ဖြင့်ငြိမ်ပြီးကတ်လာပြီးဆိုရင်တော့တဖြည်းဖြည်းဒီနမိတ်ဒီဖြူရကနေကြီးပြီးတောက်လာတတ်တယ်။ဖြူနေတဲ့နမိတ်ကိုတော့ဥက္ကနမိတ်လို့ခေါ်ပါတယ်။ကြီးပြီးအယောင်ထွက်လာတဲ့နမိတ်ကိုတော့ပရိဘာကနမိတ်လို့ခေါ်တယ်။အဲ့ဒီပရိဘာကနမိတ်ဆိုတဲ့အာယုံမှာဘာဝနာစုကိုတဏှာကြီးနှစ်နာရီစသည်ဖြင့်ငြိမ်ရဆိုကတ်ပြီးဒီနေအောင်ထိုင်နေရအောင်လေ့ကျင့်ရတယ်။သောချင်းကမှတွိုင်းလဲရှုရက်လဲရှုထိုင်းလဲရှုအိတ်လဲရှုလက်ကျင်ပြရပါတယ်အဲဒီလိုလက်ကျင်လိုက်တဲ့အချိန်ကမှတမာတိကညောဆောင်တက်ပြီးဒီနေပြီတဏှာကြီးဒိဋ္ဌိရင်တဏှာကြီးရပြီဓမ္မိနိဒိဋ္ဌိရင်ဓမ္မိနိရတယ်နှစ်နာရီဒိဋ္ဌိရင်နှစ်နာရီရတယ်ဒိဋ္ဌိနဲ့အတိုင်အောင်မြင်မှုရှိနေပြီဆိုရင်သောချင်းကမှသူရောက်ပြီးပုဂ္ဂိုလ်ကဇိုင်းငါကိုဆင်ခြင်လို့ရတယ်အတ္တဇပုဂ္ဂိုလ်ဒီဇိုင်းငါကိုဆင်ခြင်မှုလဲပါသည်ဝင်စားမှုများပါသည်ဆိုပြီးတော့ဝိတ္တိမဲ့အထင်ကရကသတ်မှတ်ပေးထားတယ်။အာဒုဇ္ဇပုဂ္ဂိုလ်ကုလိုနမိတ်ရဇပုဂ္ဂိုလ်ကနမိတ်အပေါ်မှာဘာဝနာစိတ်ညှောဆောကပ်ပြီးတဏှာကြီးတဏှာကြီးစသည်ဖြင့်ဒီနေအောင်လေ့ကျင့်ပေးရတယ်။အဲဒီလိုလေ့ကျင့်တဲ့လုပ်ငန်းကိုစိုက်စိုက်စူးစူးအထူးမြဲမြန်ရှုအပ်တန်ဆန်းဟုခေါ်တတ်တာ။အာရမဏုပ္ပလိက္ခဏာဆန်းလို့ခေါ်ပါတယ်။အာနာပါနအလုံးကြီးနေတော့ပါနေတဲ့အာနာပါနပြိဘာကနမိတ်ကိုစိုက်စိုက်စူးစူးနဲ့မြင်းမြင်းမြန်မြန်တီးတက်နေအောင်စိတ်ကလေးတူပြီးကပ်နေအောင်ရှုနေတဲ့လုပ်ငန်းဖြစ်လို့ဒါကိုဇန်လို့ခေါ်တယ်။မြင်းရှိုးမိုးပြန်နေတာကိုဇန်လို့ခေါ်တာမဟုတ်ဘူးနော်။မြင်းရှိုးမိုးပြန်တဲ့လုပ်ငန်းကတော့အပင်ငင်းနဲ့ဆိုင်တယ်။ဒါကအပင်ငင်းပဲ။ကူပြောနေတာကဇန်ပိုင်းပဲနော်။အဲ့ဒါဇန်ဝင်စားမှုညားရမယ်။ဇိုင်းဘက်ကိုဆင်းရင်တော့နေရမယ်။ဒီတော့ဒီအာနာပါနပြုပါကနမိတ်အာယုံမှာအနည်းဆုံး50တိုင်လောက်ဘာဝနာရှိကဒိဋ္ဌိနဲ့အတိုင်းတဏှာဤဒိဋ္ဌိတဏှာဤနှစ်နာရီဒိဋ္ဌိနှစ်နာရီညောဆောင်ကပ်ပြီးဒီနေပြီဆိုရင်တော့ထိုပုဂ္ဂိုလ်ဇိုင်းကချင်းချင်းတိုင်းနဲ့တွတ်တော်မှတ်ကြတဲ့ခုကတော့အဲဒီအာနာပါနပြုပါကနမိတ်မှာတဏှာဤဒိဋ္ဌိမီတဏှာဤထိုင်လိုက်လို့တဏှာဤလုံးလုံးရှိကကတ်နေတယ်ဆိုရင်အဲ့ဒီချိန်ခါမှာမိမိကဘေးအတန်ကြီးကိုကြားမကြားနေနေတော့အပြည့်ခတ်ပါကြားနေလို့ရတယ်ဆိုရင်တော့ဒီဇန်ဒီဇက်တိုက်ပြရတယ်နော်ကျိုးကြကျိုးကြဇန်ကရှော့ရှော့နေတဲ့သဘောရှိဇေနရပြီဘာသာမလည်းမကြတော့ဘူးဒီအလုံးကြီးနေတတ်ပါနေတဲ့အာနာပါနပြိဘာကနမိတ်ကလေးနဲ့မိမိရဲ့ဘာဝနာစိတ်ဒီနှစ်ခုပဲညီမဆွာကပ်ပြီးနေတာကိုသိနေပြီဆိုရင်တော့ထိုချင်းကမဆိုင်ကဆင်ခြင်လို့ရတယ်ဒီဆိုင်ကလေးကဘယ်မှာဖြစ်ကလေးလို့မေးရင်တော့ရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့နှလုံးအိမ်အပြင်မှာတည်ရှိနေတဲ့ဟရိယဝုဒ္ဓယောဂကိုမြည်တော်ပြီးဖြစ်ပေါ်သွားတဲ့အတွက်ထိုယောဂီပုဂ္ဂိုလ်ကဆိုင်ကမဆင်ခြင်နေတယ်ဆိုလို့ရှိရင်ဟရိယဝုဒ္ဓရှိရဘက်ကိုခဏခေတ္တနှံအာယုံဆက်ရဥပမာတဏှာကြီးလောက်အာနာပါနပြိပကနမိတ်အာယုံမှာဘာဝနာစိတ်ညှောဆောကပ်ပြီးဒီနေပါစေလို့ဒိဋ္ဌိလိုက်ဒိဋ္ဌိမိတဲ့အချိန်ကကြတော့မှဟရိယဝုဒ္ဓနှလုံးအိမ်ရှိအောင်ဘက်ကိုလှမ်းပြီးကြည့်ရတယ်တဏှာကြီးကြည့်တဲ့အခါမှာမကြည့်သေးရင်တော့မကြည့်နဲ့နောက်တစ်ခုဒီအပိုင်းမှာတတိထားမယ်အချက်ကတော့ဒီအာနာပါနပြိပကနမိတ်ကိုအာယုံယူနေတဲ့အပိုင်းမှာဇံမဆိုင်ခင်အပိုင်းကြီးကိုတော့ဥပစရာသမားကြီးနည်းနည်းလို့သတ်မှတ်ပါတယ်ဇံဆိုင်ကြတဲ့အပိုင်းကိုတော့အပနာသမားကြီးနည်းနည်းဆိုပြီးဒီလိုသမားကြီးနှမျိုးခွဲခြားပြီးသတ်မှတ်ထားတော့ဥပ္ပစရတမာတိနေမြေအပိုင်းကြီးမှာခဏခဏဘဝင်ကြနေတတ်တယ်ဘဝင်စရကတော့အတိမရဏန္တအတိဘဝဒေဂာနိကလမရဏတဏ္ဍဇောကယူထားတဲ့အာယုံကိုသာနှမ်းပြီးတဲ့သူစုပ်ပံကုလက်ရှိရှုနေတဲ့အာယုံဆိုရင်ဘာအာယုံမှမသိဘူးကုအာနပါနပြုခါကနမိတ်ကိုရှုတယ်အဲ့ဒီနမိတ်ကိုလည်းမသိတော့ဘူးဘာမှမသိတော့ဘူးအဲ့ဒီဘာမှမသိတဲ့ဒီစိတ်ကအလုံးမနန္တနာဆွဲရအယုံကိုတော့သိတယ်ပြစ္ဆုတ်ပါအယုံမှန်လို့မြတာမသိတာအဲ့ဒီဘာမှမသိတဲ့စိတ်ကလေးတွေကိုဒကမထမ်းမဲ့ရှုရှုပေါ့လေမြတ်လို့အဖြစ်တမာရီအတော်အပြင်ဖြစ်လာရင်တော့နည်းနည်းဒီဘဝင်ကြမှုလေးတွေကတော့ဖြစ်တတ်ပါတယ်အဲ့ဒီဘဝင်ကြနေတာကိုပဲမဆက်ပြီးပုစောက်ပြီးလို့ယူဆရင်တော့လမ်းဆုံးသွားပြီတဲ့လမ်းဘာကလာနဲ့တွေ့တဲ့ဘဝတစ်ခုရှုံးသွားတာပဲနော်မေဖို့ဒီဘက်နဲ့အဝေးကြီးရှိသေးတယ်ပြုံးနေတော့မသိတဲ့အဆုံးပဲဖြစ်ပါသေးတယ်ဒီတော့ဒီအာနမနပြိဘာကနမိတ်အာယုံမှာဘာဝနာစိတ်ကတဏှာကြီးနှာရီစသည်ဖြင့်ညီဝဆောကပ်ပြီးဒီလိုကြီးဆိုလို့ရှိရင်ထိုယောဂီပုဂ္ဂိုလ်ကမလုပ်ရမလဲ။ဟရိယဝုဒ္ဓရှိရဘက်ကိုမိမိဒိဋ္ဌံနဲ့တဏှာကြီးပြည့်တဲ့အချိန်ခါလောက်ဆိုကြဆိုလှမ်းပြီးကြည့်ရတယ်။ကြည့်လိုက်လို့ရှိရင်ဒီဝိတ္တဝိသရပိဋိဒုက္ခဧကခရာခေါ်တဲ့ဒီဇိုင်းကငါးပါးသင်ရှားနေတာတွေ့လိမ့်မယ်။ဝိတ္တဆိုတာကအာနမနပြိဘာကနမိတ်ကြီးလင်းနေတဲ့နမိတ်ပဲနော်။
အနဘာနာပြိဿကနမိအယုံဘောတော့စိတ်ကိုရှေ့ရှုတင်ပြခြင်းသဘောဝိဇရာအနဘာနာပြိဿကနမိအယုံကိုထက်ခံတက်ကတုံးတဆင်းခြင်းနေခြင်းသဘောဒိဋ္ဌိအနဘာနာပြိဿကနမိအယုံကိုနှစ်တက်နေခြင်းသဘောဒုက္ခအနဘာနာပြိဿကနမိအယုံဤအယတာကိုချမ်းချမ်းသာသာခံစားနေခြင်းသဘောပိဋကကတအာနာပါနပြုခါကနမိအာယံတခုတိဘောတို့စိတ်ကြရနေခြင်းသဘောတည်ငြိမ်နေခြင်းသဘောတောင်းလိုက်တော့သဘောတရားလေးဘယ်နှခုလဲ၅ခုသဘောတရား၅ခုရဲ့အပေါင်းကိုဇန်လို့ခေါ်တယ်ဝိတဝိဇာရပုရိသုကယက္ခရာတလုံးစီတလုံးစီကိုတော့ဇန်အင်္ဂါလို့ခေါ်တယ်လက်တခုဆိုကြလို့ဝင်ရောတော့လဲပြီးတော့ကဘူတော့စသည်ဖြင့်အလုံးပေါင်းစုထားတဲ့အပေါင်းအစုကိုတော့လှဲလို့ခေါ်တယ်။တစ်ခုစီတစ်ခုစီဖြုတ်ထားလိုက်တော့ဒါကဝင်ရိုးဒါကလှဲသိဒါကဒံထမ်းမို့စသည်ဖြင့်တစ်ခုစီတစ်ခုစီခွဲကြပြီးတော့ခွဲရတယ်နော်။အဲ့ဒီပုံစံအတိုင်းနဲ့ဒီဇန်ငါငါးခုရဲ့အပေါင်းကိုဇန်လို့ခေါ်တယ်။ညီရှုမိုးပြန်နေတာကိုဇန်လို့ခေါ်တာမဟုတ်ဘူးနော်။အဲ့ဒီဇန်ငါငါးခုရဲ့အပေါင်းအစုကိုဇန်လို့ခေါ်တယ်။ဇန်တစ်ခုစီတစ်ခုစီကိုတော့ဇန်ငါလို့ခေါ်ပါတယ်အဲ့ဒီဇန်ငါငါးပါးကဘုန်းကြီးပြောတော့မပြောချင်ပါဘူးဒါပြင်းနဲ့လဲတရားနဲ့ဝိဇ္ဇာနဲ့တဲ့ပုဂ္ဂိုလ်တွေအတွက်ငှက်ချပြီးတော့နည်းနည်းတော့ပြောရမှာပေါ့ဇန်ငါငါးပါးကစင်ရင်စမှမြတ်တော်ဆင်တလုံးစီပေါ်တတ်ပါတယ်ယောဂီကထက်ခါတက်ခါလေ့ကျင့်ပေးပါများလာလို့ရှိရင်တဏှာကြီးကျော်ပြီးတဲ့အခါပေါ့ထက်ခါတက်ခါလေ့ကျင့်ရင်တော့ကျင်းလို့ပေါ်တယ်နော်ပြီးတော့ဒီဇန်ငါကြီးကဉာဏ်နဲ့မှမထူးမခြားဖြစ်နေသေးရင်တော့မင်းစူမြတ်ဖြစ်တဲ့အာနန္ဒနာပြိဿကနမိအာယုမှာပဲစိတ်ကိုညီဝဆံကပ်ပြီးဒီနေ့အောင်ကျိုးဆဲရတယ်။ကျိုးဆဲလိုက်တဲ့အချိန်ကမှငြင်းကြီးဆုံးမှတစ်ခါပြန်ကြည့်ဒါတဏှာကြီးကြောင့်မှလက်ကျင်ပါ။အဲဒီလိုလက်ကျင်ကများနိုင်ဒီဆိုင်ကလေးပြန်ပြီးပေါ်တာတွေ့ပြီ။တွေ့လိုက်တဲ့အချိန်ကမှယောဂီပုဂ္ဂိုလ်ကဒီပရမဇ္ဇမမာတိကိုခိုင်ကအောင်ဝတိပေါ်ငါးတာနည်းနည်းအောင်လက်ကျင်ရတယ်။ဒိုင်းကတော့အချိန်မျိုးချိန်မြင်လို့ရအောင်လက်ကျင်ရတယ်။ဒီကံကိုဝင်စားခြင်းနဲ့အချိန်ခါမှာအချိန်မျိုးဝင်စားလို့ရအောင်လေ့ကျင့်ရတယ်။ထားခြင်းနဲ့အချိန်ခါမှာအချိန်မျိုးထားလို့ရအောင်လေ့ကျင့်ရတယ်။တဏှာကြီးဒိဋ္ဌိရင်တဏှာကြီးရအောင်၊တမိနိဒိဋ္ဌိရင်တမိနိရအောင်လေ့ကျင့်ထားရတယ်။ဒါ့မှာဇာယင်္ဂါကိုဆင်ခြင်တဲ့အပိုင်းမှာမနောဒရဝဇ္ဇနဲ့ဆင်ခြင်တဲ့အပိုင်းဇောနဲ့ဆင်ခြင်တဲ့အပိုင်းဆိုနှစ်ကဏ္ဍရှိတဲ့အ낵ကမနောဒရဝဇ္ဇဆင်တဲ့ဆင်ခြင်တာပဲဖြစ်ဖြစ်ဇောနဲ့ဆင်ခြင်တာပဲဖြစ်ဖြစ်အလုံးအတူတူပဲနော်။အဝဒနာဝတိနဲ့သစ္စာဝက္ခဏဝတိဆိုပြီးတော့ဒီလိုနှစ်ခုခွဲထားတယ်။ပေါင်းလိုက်တော့ဝတိပေါင်း၅ခန်း။အဲဒီဝတိပေါင်း၅ခန်းနိုင်နေအောင်တော့လေ့ကျင့်ပြရပါတယ်။လေ့ကျင့်လို့ကျင့်ရပြီဆိုရင်တော့ဒုတိယကံကုနိုင်တယ်။ဒုစကနီးအရာဉာဏ်နှုတ်တဲ့ပုဂ္ဂိုလ်များကတော့ဝိဇ္ဇာနဲ့ဝိသရာနှစ်ခုကိုတလုံးစီဖြုတ်ရတယ်။ဉာဏ်ထက်တဲ့ပုဂ္ဂိုလ်များဖြစ်ခဲ့ရင်တော့ဝိဇ္ဇာဝိတ္တနဲ့ဝိသရာကိုဒီအောင်လို့ဖြုတ်လို့ရတယ်။အဲဒါဘယ်လိုဖြုတ်လဲလို့မြင်တော့ဒီဝတိပေါင်း၅ခန်းနိုင်နေအောင်ပရမဇံကိုလေ့ကျင့်ပြီးတယ်တတော်ကောင်းကဒီပရမဇန်ဒီနိဗ္ဗာန်ရံလို့နဲ့အနိကတဲ့နိဗ္ဗာန်ရံလို့ဆိုတာကစိတ်ကလေးတော်လေးဒီအာနာပါနပြိပကနမိမှာငြိမ်သွားမှဒီရာဂတောတာမဟောဆိုတဲ့နိဗ္ဗာန်အငြိကြီးတွေကကွာကြသွားမငြိမ်ဘူးမှဒီရာဂတောတာမဟောတွေကတစ်လက်စီဝင်ဝင်ပြီးတော့နှောက်ရက်တက်တဲ့သဘောရှိတယ်။ဒါကြောင့်ဒီပရမဇန်ဒီနိဗ္ဗာန်ရံလို့လည်းနီးတယ်ဒုတိယဇန်လောက်လည်းမငြိမ်တော့ဘူးဝိဒဝိဇာရတွေကလည်းယုံကြည်ခြင်းနဲ့သဘောရှိတယ်ဘယ်လိုဝင်ကြီးကြမ်းနေလဲလို့မြင်တော့မိမိတို့ကငြိမ်သက်တဲ့တမာတိကိုလိုချင်နေတဲ့ပုဂ္ဂိုလ်အဖို့ငြိမ်သက်တဲ့တမာတိကိုလိုချင်နေတဲ့သူတော်ကောင်းတအုပ်အဖို့ပေါ့ဒီအာယုံဘောကိုစိတ်ကလေးတင်တင်ပြနေရတာကသုံမနေတယ်ဒီအာယုံကိုထက်ခါတက်ခါသုံးတတ်နေရတာကသုံမနေတယ်ဒါကြောင့်အဲ့ဒီပင်မမှုရှိနေတဲ့အတွက်စိတ်ရဲ့ကြမ်းကြမ်းနေတဲ့အမှုရာတစ်မျိုးပဲလို့ဒီလိုသဘောပေါက်ပြီးတော့ဝိတ္တဝိဇ္ဇာကိုအလိုမရှိတဲ့စိတ်သားမတင်ရဘဲနဲ့ညီညီပို့ကောက်မှာပဲမတုံ့တာဘဲနဲ့ညီညီပို့ကောက်မှာပဲဒီလိုစိတ်သားလေးနဲ့ဒီအလုံးကြီးရင်တက်ပါနေတဲ့ဒီအာနာပါနပြိဿကနမိတ်ကိုစိတ်ကလေးစိုက်ပြီးကပ်ကြည့်နေရတယ်။အဲဒီချိန်ခါမှာဝိတ္တဝိဇ္ဇာပြုတ်သွားလိမ့်မယ်။ဒုတိယဒုက္ခဧကဂရဇံကသုံးပါးရှိတဲ့ဒုတိယဇံကိုကူးသွားလိမ့်မယ်။အဲဒီဒုတိယဇန်ကလည်းဝတိပေါင်းငါးတာနေနေအောင်လေ့ကျင့်တယ်။လေ့ကျင့်ပြီးဒုတိယကိုဖြုတ်ရှင်တဲ့တွတ်ရှင်တဲ့စိတ်နဲ့ဒီအာနန္ဒနာပြိပကနမိကိုပဲရှုရတယ်။ရှုရလို့ဆိုဒုတိယပြုတ်သွားတဲ့ဒုက္ခဧကဂရဇန်ကနှစ်ပါးရှိတဲ့တတိယဇန်စိတ်နဲ့တခါဒုက္ခပြုတ်ရှင်တဲ့စိတ်နဲ့ဒီအာနန္ဒနာပြိပကနမိကိုပဲဖြတ်ပြီးရှုနေခဲ့ရင်ဒီဒုက္ခဧကဂရခေါ်တဲ့တတိယဇန်ကိုဝတိပေါင်းငါးတာနေနေအောင်လေ့ကျင့်ပြီးတဲ့အခါပေါ့နော်။ဒုက္ခပြုတ်သွားရင်ဥပ္ပဒုက္ခနေရာမှာဥပ္ပဒါခေါ်တဲ့အလုံးမြင့်တဲ့နေ့ကဝေဒနာတစ်မျိုးဝင်လာလိမ့်မယ်နော်
ဥမေကဤကထရာခေါ်တဲ့ဇိုင်းကနှစ်ပတ်ရှိတဲ့သုဒ္ဓဇံကိုဆိုင်တယ်။ဒီသုဒ္ဓဇံကိုဆိုင်မဲ့ဆိုင်အမတန်ထင်ရှားတဲ့အမှန်တတ်တစ်ခုကတော့အသက်မရှူခြင်းမှဖြစ်ပါတယ်။အသက်ရှူနေလို့ရင်တော့သုဒ္ဓဇံကိုမဆိုင်သေးဘူး။အသက်လုံးလုံးမရှူတော့ဘူးဆိုလို့ရှိရင်တော့သုဒ္ဓဇံဆိုင်သွားပြီ။အဲဒီသုဒ္ဓဇံကိုလည်းဝတိဘောငတ်တာနေနေအောင်လေ့ကျင့်ပြီးတဲ့အချိန်ခါမှာထိုယောဂီလူတော်ကောင်းကဘယ်ကမ္မထံကုကျင်လဲ၊ကမ္မထံ၄၀ရက်ကကုကျင်တဲ့ကမ္မထံကုလို့ရတယ်။ဝိပဿနာပြောကြည့်နေဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်ဒီဘာလို့ရမလဲ။ယုတ်ကမထံကနေစသင်းစီးတဲ့စနစ်တစ်ခု၊နံကမထံကစသင်းစီးတဲ့စနစ်တစ်ခု၊နှစ်ခုရှိတဲ့အ낵ကကျိုက်တဲ့စနစ်ချင်းယုတ်နံကိုသင်းစီးနိုင်ပါတယ်။ဒါတော့ဓကမထံကနေစသင်းစီးတဲ့စနစ်ကလေးနည်းနည်းအတိုးချုပ်ပြောမယ်။ဓကနှစ်ပါးရှိလဲ၄ပါး။ပထဝီဓာတ်၊အဘောဓာတ်၊ဒီဇောဓာတ်၊ဝါယောဓာတ်မာမုထင်ရှားတဲ့တဏှာကမစပြီးတော့မာတဲ့သဘောတစ်ခုလုံးမြင်အောင်ရှုရတယ်။ကျမ်းမှုထင်ရှားတဲ့တဏှာကစပြီးကျမ်းတဲ့သဘောတစ်ခုလုံးမြင်အောင်ရှုရတယ်။လေးမှုထင်ရှားတဲ့တဏှာကစပြီးလေးတဲ့သဘောတစ်ခုလုံးမြင်အောင်ရှုရတယ်။အာမီမှုရခဲ့ရင်တော့ကြောက်မှုထင်ရှားတဲ့တဏှာပေါ့အောက်အတိနှုတ်ခမ်းသားလေးကြည့်နော်။ကြောက်မှုထင်ရှားတဲ့တဏှာကစပြီးကြောက်တဲ့သဘောချောမှုထင်ရှားတဲ့တဏှာကစပြီးချောတဲ့သဘောလေးမှုထင်ရှားတဲ့တဏှာကစပြီးလေးတဲ့သဘောတစ်ခုလုံးမြင်အောင်ရှုရတယ်။မာကျန်လို့ပြောချောပေါ့ဒါပထဝီဓာတ်သဘောတရား6ခု။ပေါင်းမိလို့ရပြီဆိုရင်တော့နည်းနည်းပြောလိုက်။ပူမှုထင်ရှားတဲ့တဏှာကဆိုင်ပူတဲ့သဘော။အိမ်မှုထင်ရှားတဲ့တဏှာကဆိုင်အေးတဲ့သဘောတစ်ခုလုံးမြင်အောင်ရှု။ဒီသောတက်။ပေါင်းမိမှုရရင်ဝါယောဓာတ်ကုလိုက်။ထောက်ကံမှုထင်ရှားတဲ့တဏှာကဆိုင်ထောက်ကံတဲ့သဘော၊တုံ့ကံမှုထင်ရှားတဲ့တဏှာကဆိုင်တုံ့ကံတဲ့သဘောတစ်ခုလုံးမြင်အောင်ရှုရတယ်။ထောက်တယ်ဆိုတာကခန္ဓာအင်ကိုမြင်အောင်ထိထားတဲ့သဘောတွေပဲ။အိမ်ဒီပြောရမယ်ကြင်ကြားခေါ်တဲ့ဒုတိယချောင်းနဲ့ကန်ထားတယ်လို့ထောက်ထားတဲ့သဘောလေးပဲ။ဒုက္ခမှုစရကခုနကဝင်လေထွက်လေပဲ။ခေါင်းအလေးလောက်မှာစိတ်ကလေးဆိုင်ကောလီနေနေပြီးတာအသက်ရှူတည်တွန်းမှုအားဖြင့်ချင်းချမ်းနေတာတွေ့ရပါတယ်နော်။အဲဒီဒုက္ခမှုထောက်ကမှုသဘောကဝါယောဓာတ်ပေါင်းလိုက်တော့တသဘော6ခု။ပထဝီဓာတ်သဘောတရား6မျိုး၊ဒေဇောဓာတ်သဘောတရား၊မှုအိမှု2မျိုး၊ဝါယောဓာတ်သဘောတရား6မှုတွန်းမှု2မျိုး။ပေါင်းလိုက်တော့6မျိုး။အဲ့ဒီသမီးကတက်ခါတက်ခါရှိရင်ဖွဲ့စည်းတဲ့သဘောပေါ်လာမယ်။သွားအရင်တော့ရှားအရင်တော့ရှားပြားတော့အဲ့ဒီလိုယူစည်းမှုထင်ရှားတဲ့တဏှာကဆိုင်ယူစည်းတဲ့သဘောတစ်ခုလုံးအတားကြအယိုးကြအရေးကြအကျိုးကြဆိုင်ကြည့်။တစ်ခုလုံးမြင်အောင်ကြည့်ရတယ်။ကြည့်လိုက်ကြတာယူစည်းဖွဲ့စည်းသဘောထင်ရှားပြီဆိုရင်ဒီယူစည်းဖွဲ့စည်းသဘောကအဘောဓာတ်။ပေါင်းလိုက်တဲ့ဓာတ်ခဏပါဖြစ်သွားလဲ၄ပါး။အဲ့ဒီဓာတ်၄ပါးကိုရှုတတ်ပြီဆိုရင်တော့ဘုရားဟောဒေသနာအတိုင်းအစဉ်အတိုင်းပြန်ရှုရတယ်။မာကျန်လို့ကြောချောပေါ့ယူစီဖွဲ့စီဘူးအေ6တွန်းအဲ့ဒီသဘောတရားနှစ်ခုကိုခြေစံကားဆိုတော့အောင်ရှုတက်ပြီဆိုရင်ခြုံကြည့်မိမိထိုင်နေတာကအပေါ်ကသိကြည့်တဲ့ပုံစံဖြစ်တကယ်လုံးကငုံကြည့်ရအဲ့ဒီလိုငုံကြည့်လိုက်တဲ့အချိန်ခါလေးမှာဓာတ်ကြီးကပြန်ညူလို့ပေါ်နေပြီဆိုရင်တော့မာကျန်လို့ကြောချောပေါ့ကိုကြည့်ပြီးတော့ပထဝီဓာတ်ယူစီဖွဲ့စီကိုကြည့်ပြီးတော့အဘောဓာတ်ဘူအေးကြည့်ပြီးဒေဇောဓာတ်ထောက်တွန်းကြည့်ပြီးဝါယောဓာတ်အဲ့ဒီလိုလေ့ကျင့်ရှုစိတ်ကိုမြင်အောင်ထိပထဝီဓာတ်အဘောဓာတ်ဤဇောဓာတ်ဝါယောဓာတ်အဲ့ဒီလိုတက်ခတ်တက်ခတ်ရှုလိုက်ပြီးဆိုရင်ဘာဖြစ်လာမလဲတတိယစိတ်ကဓာလေးပါအာယုန်နဲ့ညောဆောကပ်ပြီးဒီနေမပကြောင်လဲဟိုဘက်ကအာနာပါနဖြင့်တမာတိကိုမိမိကသရုတ်တဆန်ဆိုင်အောင်တမာတိထူထောင်ပြီးမှဆိုင်နေဆိုင်နေတော့တမာတိထူထောင်ထူထောင်ရပါတယ်နော်အနမနပြိဘာကနမိကိုအာယုန်ယူပြီးတော့သရတ္တဇာနမတိဆိုင်အောင်တမတိထီတော်ပြီးမှဒီတလေးပါကိုရှုလာတဲ့အတွက်ဟိုဘက်ကတမတိကကျေစုပြုတ်ပေးလိုက်တော့ဒီဘက်မှာတလေးပါအပေါ်မှာစိတ်ကညီမမှုလောလောလေးနဲ့ရလာတယ်။တလေးပါအာယုန်နဲ့စိတ်ကညီမဆော်ကပ်ပြီးဒီလာပြီဆိုလို့ရှိရင်သူယောဂီပုဂ္ဂိုလ်ကမလုပ်ရတဲ့။တလေးပါအာယုန်မှာညီလက်ညီအောင်ကပ်ပြီးတော့ရှုရတယ်။ရှုလို့ညီညီဆိုရင်တော့ပထဝီဓာတ်မှာမာတဲ့သဘော။အဘောဓာတ်မှာယူစည်းတဲ့သဘော။ဒေဇောဓာတ်မှာပူတဲ့သဘောဝါယောဓာတ်မှာထောက်တဲ့သဘောအဲ့ဒီလေးခုကိုဥစားပြီးရှုလိုက်ရှုလို့ငြိမ်းလာပြီဆိုလို့ရှိရင်ဘာဖြစ်လာတတ်တယ်လဲအဖြူချဖောတတ်ပါတယ်။ဘာဖြစ်လို့ဒီအဖြူချပေါ်နေရတယ်လဲဆိုတာကတော့ဦးဇင်းတို့ဒီကွဲလုံးတစ်ခုကြည့်ပေါ့အမှတ်တမဲ့ပြောနေတဲ့ခလန်းလန်းကကြည့်လိုက်ရင်တော့ရှုနေတယ်လို့ထင်ရတယ်။ဒီကွဲအနောက်ကကြည့်လိုက်တော့ကြီးနေပါတယ်နော်။အဲ့ဒီလိုဒီအကြည့်တက်ကိုမတွေ့ခင်ရင်မှအဖြူချင်းကိုစတွေ့ခြင်းဖြစ်တယ်။အဲ့ဒီအဖြူမှလည်းဓာတ်လေးပါးကိုမြင်အောင်ဆက်ပြီးဆက်ရပါတယ်။ဆိုင်လိုက်လို့ရှိရင်အဲ့ဒီရေကွက်တုံးဖန်တုံးမှန်တုံးလို့ကြည်နေတဲ့အကြည့်တွေ့တယ်။ဘာကြည်လဲလို့မြင်တော့ခုနကပြောခဲ့တဲ့ယုံလောကမှာဘုရားရှင်ကအကြည့်တဲ့ဘယ်နှမျိုးခေါ်ခဲ့လဲ၅မျိုး။မျက်စိအကြည့်၊နားအကြည့်၊နှာခေါင်းအကြည့်၊ရှာအကြည့်၊ကိုယ်အကြည့်ဆိုပြီးအကြည့်ရုပ်ဘယ်နှမျိုးခေါ်တတ်လဲ၅မျိုး။အဲ့ဒီကိုယ်အကြည့်ဆိုတာကတကယ်လို့အနှံပြားကြည့်တယ်မရှိတဲ့နေရာမရှိဘူး။
တကယ်လို့အနံပြရှိတော့ဒီအကြီးရုပ်ကိုကလပ်အမုံလေးတွေမတွေ့ခင်ပြင်လိုက်အတုံးလိုက်အခက်လိုက်ကြီးတော့တွေ့ခြင်းဖြစ်ပါတယ်အဲ့ဒီအကြီးကြီးမှအကြီးဆုံးမှလည်းတလေးဘက်ကိုမြင်အောင်ဆက်ဆက်ရတယ်ဆက်လိုက်ပြီဆိုလို့ရှိရင်တော့ဘာမီညောင်းနေတဲ့တော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့ဒီအမုံလေးတွေလောလောလေးနဲ့တွေ့တတ်တယ်အကြီးဆုံးကြီးကပြိုခွင်းသွက်တတ်တယ်နော်လောလောနဲ့ဒီအကြီးကြီးကကွက်ထွက်မတော်ဘူးဆိုရင်တော့အဲ့အကြီးကြီးမှအာဂတတ်တက်ရှိနေရလို့အရင်ယူပြီးတော့ဒီလေးအောင်ကြီးစအကူကြီးနဲ့ဆက်လိုက်ရင်အမုံလေးတွေဆက်တွေ့ပါတယ်အဲ့ဒီအမုံလေးတွေတွေ့ပြီဆိုလို့ရှိရင်လည်းအဲ့ဒီမှာတမုံတဖုံမှာသထဝီအာဘောဒေဇောဝါယောဓလိဘမြောင်ဆက်တက်ရတယ်အဲ့ဒီဓလိဘကိုမြောင်ဆက်နေဆိုင်လို့မရဘူးအမုံလေးတွေကပေါ်တာပြောက်ထတာတိတ်ဉာဏ်နေပြီဆိုလို့ရှိရင်တော့သူ့ဘုကဘာလုပ်ရလဲဒီလိုလုံးရှိနေတဲ့အတန်ချုံပြီးတော့မာရန်ဆက်လက်အမုံလေးတစ်ခုမှမာရန်ဆက်လက်ကြောက်တော့နဲ့တမုံပြောင်းဆက်ကြောက်တော့နဲ့တမုံပြောင်းဆက်အဲ့ဒီလိုထက်ခတ်တက်ကရှုလိုက်လို့အမုံတိုင်းမှာမာရန်သဘောသဘောပေါက်ရင်မာရန်ကနဲ့နှစ်ခုပေါက်နှစ်ခုသဘောပေါက်သုံးခုဆက်ပြီးတချင်းချင်းပြောင်းဆက်ရပါတယ်နော်ဆက်နေလို့ဒီအမုံတိုင်းမှာဒါလေးပါမြင်မြင်ဆိုလို့ရှိရင်တော့ဘာဖြစ်မလဲဒီမေသတ္တရမဟာဘုဒ္ဓပရိက္ခဏန္တကဥပါဒါရူပံဘဂတံဟောတိဟောသမောအထကရာကြီးကဖွင့်ထားတယ်ဒီဝိကလတယုကလအတိုင်းအမုံနဲ့အမုံနဲ့မှာတကြီးလေးဘက်ကိုမြင်အောင်ဆက်နေရင်ကျွံ့ကြံနေတဲ့ဥပါဒယုတ်တွေထင်ရှားလာပြီ။အဲဒီကျွံ့ကြံတဲ့ဥပါဒယုတ်တွေတင်းကြီးပုံကတော့စနစ်တကျဆရာသမားနဲ့တချင်းကလေ့လာပြီးတော့နော်။အဲဒါဒီယုတ်တွေကိုဥပါဒယုတ်က24မျိုးရှိပါတယ်။ယုတ်တွေဒီကလခေါ်တဲ့အမုံလေးတွေအနေနဲ့ဖြစ်တော့အမုံနဲ့အမုံနဲ့မှာတလေးဘက်ကိုဥဆောင်ပြီးတော့အစင်အနအရတာဩဇာအစရှိတဲ့ဥပါဒယုတ်တွေကိုဆက်လက်ပြီးတင်းကြီးရတယ်။အဲဒီယုတ်တွေကိုတင်းကြီးတဲ့လုံကအောင်မြင်ပြီဆိုလို့ရှိရင်တော့နန္ဒရားတွေကိုဆက်လက်ပြီးလင်းကြီးနှိုင်းပါတယ်နော်အဲဒီနန္ဒရားတွေကိုလင်းကြီးတဲ့အပိုင်းမှာဖတ်တာကဆက်ပြီးလင်းကြီးတဲ့နီးဝေဒနာကဆက်ပြီးလင်းကြီးတဲ့နီးအသိစိတ်ဝိညာဉ်ကဆက်ပြီးလင်းကြီးတဲ့နီးဆိုပြီးတော့ယောဂသုတ္တဝိပဿနာယန္တိကပုဂ္ဂိုလ်တွေအတွက်ညွှန်ကြားထားတာရှိတယ်ဒါကြတော့သမထယန္တိကပုဂ္ဂိုလ်ဖြစ်ခဲ့ရင်လည်းကမောဇရနန္ဒရားတွေကိုလင်းကြီးတဲ့နေရာမှာဒီနီးနီးစနစ်တုံးခုအတိုင်းနဲ့လင်းကြီးရတယ်သမထယန္တိကပုဂ္ဂိုလ်ဖြစ်ခဲ့ရင်ဒါသုတ္တဝိပဿနာယန္တိကပုဂ္ဂိုလ်အဲ့ဒါညွှန်ကြားထားတာနော်တမထယန္တိကပုဂ္ဂိုလ်ဖြစ်ခဲ့ရင်လဲကမောဇ္ဇနာနန္ဒရားတွေကိုဒီစနစ်တုံးခုအတိုင်းနဲ့သိကြရပါတယ်တမထယန္တိကပုဂ္ဂိုလ်ကတော့ဇန္နန္ဒရားကနေအစသိသိရင်လည်းသိသိလို့ရတယ်နော်ဇန္နန္ဒရားတွေကသိသိတဲ့အပိုင်းမှာကိုယ်နဲ့ကဝိနည်းဝိဇ္ဇာပိဋိဒုက္ခအိက္ခခရာခေါ်တဲ့ဇန်ကာရီကိုမိမိကတမထပိုင်းမှာလည်းကရှုတတ်ခဲ့ပြီးဖြစ်တဲ့အတွက်နန္ဒမထပိုင်းကိုယ်ကြီးဆိုလို့ရှိရင်လဲအဲ့ဒီဇန္နန္ဒရားတွေကနေစပြီးတော့သိကြရပါတယ်သိကြတဲ့အခါမှာပရမဇန်ကုလိုအာနာပါနပရိဘာကနမိတ်ကိုအာယုပြီးဖြစ်ပေါ်နေတဲ့ပရမဇန်နန္ဒရားရှင်34လုံးအထိရှိပါတယ်နော်အဲ့ဒီနန္ဒရားလေးတွေကိုလည်းစနစ်တကျဆရာသမားနဲ့ချင့်ကပ်ပြီးတော့လေ့လာရပါတယ်သိကြရပါတယ်အဲ့ဒီယုတ်တိနန္ဒီကိုသိကြည့်ပြီးတဲ့အချိန်ကယုတ်တိယနန္ဒရားဆိုပြီးယုတ်ငန်းခွဲရတယ်ယုတ်တခါဒီယုတ်ငန်းကလည်းယောက်ျားမိမှာပုဂ္ဂိုလ်တတ်တယ်လူတော့ပြမမရှိဘူးအတ္တကလူရကဝိညာဉ်ကအတ္တကမရှိဘူးယုတ်တိယဆိုကနန္ဒရားအဆုကမရှိတယ်ဆိုတာကိုညနေမြင်အောင်ကြည့်ပြီးပုဂ္ဂိုလ်တတ်တယ်ဇီဝအတ္တမရှိယုတ်ငန်းမြတ်တာရှိတယ်ဆိုပြီးယုတ်ငန်းကိုပိုင်းခြားဖန်တတ်ရတယ်အဲဒီလိုယုတ်တိနန္ဒီကိုပိုင်းခြားမှန်တတ်ပြီးတဲ့အချိန်ကကြတော့မှတိစ္ဆတ္တမှာယုတ်ငန်းသိစီယုတ်သိစီချင်းနန္ဒသိစီချင်းယုံနာတိကျခြင်းယုံနာပိုင်းခြားမှတ်သားခြင်းဆိုတဲ့ဒီလုံငန်းကလေးခုပြုလုပ်ပြီးတဲ့အချိန်ခါကြတော့မှထိုရောကြီးပုဂ္ဂိုလ်ကဗိဓာကိုကြောင်းပြီးတော့အလားတူပဲယုတ်သိသိချင်းနန္ဒသိချင်းယုံနာသိသိချင်းယုံနာကိုပိုင်းခြားမှတ်သားခြင်းဆိုတဲ့ဒီလုံငန်းကိုလေးခုကိုတဆင့်တက်ပြီးပြုလုပ်ရပါတယ်။အဲဒီလုံငန်းဝင်ကိုဘုရားရှင်ကဒီအာနာပါနပပအပိုင်းမှာဘယ်လိုခေါ်လဲ။ဒီတိအိဇတံဝါကာယေကာယ ानु ပတိဝိဟရတိဗိဓာဝါကာယေကာယ ानु ပတိဝိဟရတိဣဇ္ဇတတိတဝကာယကာယ ानु ပတိဝိဟရတိဒီလိုဟောထားတယ်။ဣဇ္ဇတမှာလည်းရူပကာယနာမကာယတနည်းအားဖြင့်အတ္တတပတ္တကာယရူပကာယနာမကာယယုတ်တရားနန္တရားတွေသိသိဖို့ဗိဓာမှာလည်းယုတ်တရားနန္တရားတွေသိသိဖို့ဘုရားရှင်ညွှန်ကြားထားတယ်။အဲဒီယုတ်နဲ့ဣဇ္ဇတဗိဓာနှစ်ဌာနမှာတစ်ခုချက်ဆိုပြီး32ဘုံကောင်းသိသိတတ်ပြီဆိုရင်ထိုယောဂီပုဂ္ဂိုလ်ကရှေ့တစ်ဆင့်တက်ပြီးဘာလုပ်ရမလဲ။သမုဒိယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိဝေယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိသမုဒိယဝေယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိဝိဇာတနာဥပဒံတိကရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးယုတ်တရားနန္ဒရားတွေထင်ရှားဖြစ်ပုံဝိဇာတနာဥပဒံတိကရကံအစရှိတဲ့အကြောင်းတရားတွေချုပ်ငင်းခြင်းကြောင့်အကျိုးယုတ်ဒီနန္ဒီချုပ်ငင်းကိုမြင်အောင်တစ်ဆင့်တက်ပြီးရှုအပ်ပါတယ်နော်အဲ့ဒီအပိုင်းမှာမြတ်စွာဘုရားကမြစ်ပြပရိကဉာဏ်သမထနာဉာဏ်ဥရိယပြဉာဏ်ဆိုတဲ့ဒီဉာဏ်သုံးပါးပေါင်းစုပြီးဟောတာပါတယ်။ဒီတော့အတိတ်ကမိမိကဒေလိုအဝိဇ္ဇာတနာဥပါဒံတင်္ခါရကံကြီးချံရံပြီးတော့ကံကြီးထုံခဲ့တယ်ဆိုတာကိုတော့မိမိကိုယ်တိုင်ဒီအပိုင်းမှာသိအောင်မြင်အောင်ရှုရမယ်။အ
အဲ့ဒီအပိုင်းကိုသမုဒိယဒိဋ္ဌာကြဒုက္ခဒိဋ္ဌာတိအောင်ရှုတဲ့အပိုင်းဆိုပြီးသာဝိဉ္ဇံကအများကဖော်ပြထားပါတယ်။အရိယသာကောင်မှန်ခဲ့ရင်ဒီဒိဋ္ဌာ၄ပါးသိကြလားမသိဘူးလား။သိကြတယ်။ဒိဋ္ဌာ၄ပါးထဲမှာဒီသမုဒိယဒိဋ္ဌာကြဒုက္ခဒိဋ္ဌာဖြစ်တာကိုသိရမလားမသိရဘူးလား။သိရမယ်။ဒါကြောင့်ဘုရားရှင်ကခေါင်းကဂတုလတ္တတုတ်တမယဟန်ဒီကိုအတိတ်ခန္ဓာ၅ပါးပြိဿုပံခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးတွေကိုပါဖြည့်သိပြီးဥပဒနာရှုဖို့ဆွံ့ကြထားတယ်။ဝိဇ္ဇာရဏဥပါဒံတိခါရကံဆိုတဲ့ဒီဘဝကိုပြုစုပြောထောင်စေတတ်တဲ့သို့မဟုတ်ဒီဘဝခန္ဓာ၅ပါးကိုဖြစ်စေတတ်တဲ့အကြောင်းရင်းဝိဇ္ဇာရဏဥပါဒံတိခါရကံဒီကဘယ်တော့မှဖြစ်ခဲ့တယ်လဲအတိတ်ကဖြစ်ခဲ့တယ်နော်ဒါကြောင့်အတိတ်ကကံကိုပြည့်ကျင်ရင်တော့အတိတ်ခန္ဓာ၅ပါးကိုလှမ်းပြီးရှုဖို့မလိုဘူးလားလိုရတယ်တခါပြစ္ဆုတ်မှာထူထောင်နေတဲ့ဝိဇ္ဇာရဏဥပါဒံတိခါရကံဒီကနောက်အနာဂတ်ခန္ဓာ၅ပါးဖြစ်မှာကိုလည်းမြင်အောင်ရှုဖို့ဖြတ်ရှင်းတာဒီသတိပ္ပံကျင့်တယ်နဲ့မှထည့်ဟောထားတယ်ဒါကြောင့်အနာဂတ်ခန္ဓာ၅ပါးကိုလည်းနှံ့ရှုဖို့မလိုဘူးလားလိုအပ်နေတယ်နော်အတိတ်နဲ့ကရှုခွက်တွေကဒီသုရိခဏဉာဏ်ရှင်နဲ့မှလည်းပါပါတယ်အဲဒီလိုအဝိဇ္ဇာတဏှာဥပါဒါသင်္ခါရကံဆိုတဲ့အကြောင်းကြတဲ့ကြောင့်အကျွန်းခန္ဓာ၅ပါးထိရှားဖြစ်ပုံကအတိတ်မှရောအနာဂတ်မှရောပြစ္ဆုတ်ပံမှရောအတိတ်နဲ့ကပြစ္ဆုတ်ပံကာလ၃ပါးလုံးမှယောဂီပုဂ္ဂိုလ်ကမြင်အောင်သိရှိရပါတယ်အဲဒီလိုသိရှိမှုတဲ့အချိန်ကကြတော့မှအကြောင်းတရားအနေနဲ့ကဒီအတိတ်နဲ့ကပြစ္ဆုတ်ပံဣဇ္ဇဒဗိဒ္ဓဩလရိကဒုက္ခမသီလပဏိဒဒုရတန်ိကလို့ခေါ်ဆိုအပ်တဲ့တခြားဒမျိုးသောအချင်းအချင်းဒီနည်းနဲ့ဒီခန္ဓာ၅ပါးတွေကိုမလိုရမလဲဖြည်းဖြည်းပြန်ထားကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့တွင်းနှင်းရှုရတယ်ဖြည်းဖြည်းပြန်ချင်းပြန်အနိစ္စခံရတဲ့သဘောတည်းကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့တွင်းနှင်းရှုရတယ်မပြည့်စုံတဲ့အခြေအချက်အခိုင်အမာနှစ်သာရအဖြစ်ဒီနည်းနဲ့အတ္တမဟုတ်တဲ့အနတ္တသဘောတရားတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့တွင်းနှင်းရှုရတယ်အဲဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးသပ်တင်ပြီးတွင်းနှင်းရှုလိုက်လို့ဝိပဿနာဉာဏ်တွေကရင့်ကျက်ခြင်းဖြစ်မလဲဧဝံပတံဒုက္ခဝိတုတဝါရိယတဝကောရူပတမိံတိနိဗ္ဗိတတိဝေဒနာယပိနိဗ္ဗိတတိဒိညာယပိနိဗ္ဗိတတိသင်္ခရေတုပိနိဗ္ဗိတတိနိဗ္ဗိတံဝိရိဇ္ဇတေဝိရာဂဝိမုစ္စတိဝိမုဒ္ဒတမေဝိမုဒ္ဒမိတိညာနာဟောတိသီလဇတိဝိတိတံမြမစရိယံကတံကရဏိယနာပရံအိဋ္ဌတာယတိပသနာတိအဲ့ဒီလိုဝိပဿနာဉာဏ်ဖြင့်ဒီခန္ဓာ၅ပါးအတိတ်ကပိစ္ဆုံပံဣဇ္ဇတဗိဒ္ဓဩလရိကဒုက္ခမသီလပဏိဒဒုရတာလိကလို့ခေါ်ဆိုအပ်တဲ့တစ်ဆက်တစ်မျိုးသောအချက်ဖြင့်ဒီလိုတဲ့ဒီခန္ဓာ၅ပါးတွေကိုသိမြင်ဝိပဿနာရှုနိုင်မယ်ဆိုရင်ခန္ဓာ၅ပါးတို့အပေါ်မှာညီငွေ့လာမယ်ယုံမုံလာမယ်ဆက်ဆုပ်လာမယ်ညီငွေ့ခြင်းရင်နိဗ္ဗာန်ကဉာဏ်ဉာဏ်ရည်လံခဲ့မယ်ဆိုရင်တနည်းအားဖြင့်ဝိပဿနာဉာဏ်အလုံးရည်ရခဲ့မယ်ဆိုရင်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဲ့ဉာဏ်ပေါ်လာမယ်ထိုအဖြစ်ရင်တော့မဉ္ဇဉ်လေးကဆံရဆံရကြည့်ရတာကြည့်တာဒီကိုအဖြစ်ဖြင့်ပယ်တတ်လိုက်တဲ့အခါမှာနောက်ဆုံးတဏှာရာဂတွေလုံးဝခြုံငင်းသွားမယ်။တဏှာခြုံငင်းရင်တဏှာဥဆောင်နေတဲ့ကြည့်တာအလုံးနဲ့ခြုံငင်းသွားပြီ။နော်။ရာဂကုန်ရင်အရတ္တဖို့ဆိုက်ပြီ။အရတ္တဖို့ဆိုက်တဲ့ဆိုက်တဲ့အခါကြည့်တာတို့မှလွံ့ရောက်သွားပြီ။ကြည့်တာတို့မှလွံ့ရောက်ခရင်ငါကြည့်တာတို့မှလွံ့ရောက်ရပြီဆိုတဲ့အဲ့ဒီဉာဏ်ရဲ့ပိဿဝကနာဇောရီဆွဲလာတော့မယ်အဲ့ဒီပိဿဝကနာဇောရီရဲ့အဆုံးမှာဟာဟာပြိသာလေးနည်းခုဂုံကြီးငါဒီသာသနာတော်နဲ့ကျင့်နေကြည့်လိုက်တဲ့မဲ့ကြီးကိုကျင့်ကြည့်ပြီးသာသနာတော်နဲ့ကျင့်နေကြည့်လိုက်တဲ့မဲ့ကိစ္စကိုလည်းငါပြုကြည့်ပြီးနောက်တတ်ကဒီအရိယာမဲ့ညာရရှိဖို့ရအတွက်ငါအတွက်ကြိုးပမ်းဖို့ရကြိုးစားအထောက်ဖို့ရမရှိတော့ဘူးဆိုတာဒီချိန်ခါမှာကိုယ်တိုင်သိသွားပြီလို့ဒီလိုဖျားရှင်ကအခြေခံကိုအဆုံးတက်လိုက်တယ်နော်အဲ့တော့ကြောင့်မင်းတို့ကအရတ္တဖို့အဖို့နိဗ္ဗာန်ကိုအလိုရှိတဲ့ဘာလဲဆိုရင်ဘာလို့မလဲအတိတ်အနာဂတ်ပိဿုဗံအိဇ္ဇဒဗိဒ္ဓဩလရိကဒုက္ခမအခိနပဏိဒဒုရတလိကခေါ်တဲ့တစ်ဆက်တစ်မျိုးသောအခြေအဖြစ်ဒီလိုဒီခန္ဓာ၅ပါးတွေကိုဘာလို့ရမလဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့တဏှိဝိပဿနာရှုအောင်ခန္ဓာ၅ပါးတက်တယ်လားမဟုတ်ဘူးအကြောင်းတရားနဲ့တက်သွားမယ်နော်အကြောင်းတရားနဲ့တက်ကဒီတစ်ဆက်တစ်မျိုးသောအခြေအဖြစ်ဒီနည်းနဲ့ခန္ဓာ၅ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတဏှိဝိပဿနာရှုနိုင်ကြမယ်ဆိုရင်အရတ္တဘုဘောရောက်နိုင်တယ်လို့မြတ်စွာဘုရားဟောထားတဲ့ဒေသနာရှိနော်။ဒါကြောင့်ဒီဒေသနာတော်ကိုဥထုံရပန်းဆင်းပြီးတော့ကဲကျင့်ကြံကြိုးကိုပွားများအထောက်နှိုင်းကြပါစေလို့ဆုတောင်းခြင်းတရားတင်ကြတော့နော်။ထိတဝကမိပပစိတ်သို့တန်တော်ခံပြီးရစိန်တကာဒေဒုံမိပြလူသိခါဟောပပင်စိတာသူပေတလားတန်တော်ဘုရားအလျာပိစေကာနှင့်အရိယာလွယ်လောင်းဟောတော်ရှိကသူတော်ကောင်းတို့သည်နာမီရာစိန်တကားနည်းနည်းသည့်တသဘောတွင်ကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်၏ဖြစ်၍ကာမီရှိကပြုဖန်ကုသောကံတို့ဒီမှန်ထောက်မှလက်ရောက်ရသော
ညာလာဇနီသည်ကြည်ကြည်ငယ်နှင့်နိဗ္ဗာန်ရောက်ယူကြတော်ပိုင်သာတိကာမဝုထုအစုစုတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆန်းဆန်းပေတိကဝန်ချမ်းချမ်းတိကမြောင်များတည်းကိုကြောက်လန့်ဖွယ်ဒီမတကားဟုတော်တော်ဉာဏ်ကျွဲလွတ်လွတ်ကြည်ဆုံးပေတော်မူကြကုန်သည်ဖြစ်၍ပပဇိန်သူဂရဝါဒတမ္ပါဒဟုကိစ္စများမြောင်းလူတို့ဘဝနှောင်းကိုလွတ်အောင်ကြုံလျက်ယုံကံထွက်၍နှစ်သက်ရှင်လန်းရှင်ယဟန်ပြု၍တောထက်တော်မူကြလေကုန်ပြီ။ဒုမေမီမြတ်နေကမ္မတအတရားဟုသန္တာကျင်အောင်တင်းသူတော်ကောင်းတို့သည်လည်းပဲပပိစိတာဝုထုကမ္မဟုသည်များမှမရအရာကြုံလျက်ယုံကံထွက်ကြကုန်သည်ဖြစ်၍သူပင်တလားသမရိတာမိဖြာခုံမေပုံအတွင်သို့ရှိခင်လေးမြတ်နှစ်သက်အပ်သောသီလကိုယ်စီကုန်ခန့်ရှိကြကုန်သည်ဖြစ်၏။ဒီထိုဘုရားအလျာပိစေကနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုသင်္ခါဟောအတုနိုင်ခါကျင့်တရာကိုကျင့်ကမသွေအာထုတ်နိုင်ကြပါစေကုန်သတည်း။